တိုက်ကြီးမြို့နယ်ဒိုင်းအင်းကျွရအုပ်စုက308ဧကစားချက်မြေပေါ်မှာကျွဲနွားတွေလွတ်ခဲ့တဲ့အတွက်ပုံမှန်၄နှစ်ခွန်ပြည်သူ့အကျိုးဖြည့်ဆည်းမှုနဲ့လယ်သမား9ယောက်တရားစွဲခံနေရပါတယ်။ဇူလိုင်3ရက်နေ့ရုံးထုတ်တဲ့အချိန်လယ်သမား90ကဆန္ဒပြခဲ့ပါတယ်။စားချက်မြေပေါ်ကိုကျွဲနွားတွေလွတ်ဖို့ပြည်ရွာမျိုးနယ်အုပ်ချုပ်ရေးမှုနဲ့မြေစည်ရင်းတွေကိုကြောင်းကြားပြီးမှလှုပ်ဆောင်တာဖြစ်လို့ပုံမှန်၄နှစ်ခွန်နဲ့တရားစွဲတာကိုတရားသူကြီးကဘာကြောင့်လက်ခံခဲ့တာလဲလို့တိုက်ကြီးတဆညပါတီဥက္ကဋ္ဌကမေးခွန်းထုတ်ခဲ့ပါတယ်။တောင်သူတွေကဥပဒေဘောင်ထဲကနေပြီးတော့ကျွဲနွားတွေရောလယ်သမားတွေရောဒုက္ခရောက်နေပြီဒီအတွက်ကျွဲတွေနွားတွေကိုစကြက်မြေတွေကိုလွတ်တော့မယ်လို့ကျေးဝါအုပ်ချုပ်ရေးမှုရောမြို့နယ်အုပ်ချုပ်ရေးမှုရောမြေစင်းရောတရားဝင်အသိပေးပြီးမှတောင်သူတွေကစကြက်ထဲကိုကျွဲနွားလွတ်တယ်တနွေလုံးလွတ်နေဒါပေမဲ့ဒီနှစ်မိုးတွင်မိုးဦးကြလဲကြတော့ဒီစကြက်မြေထဲမှာကျူးကျော်တဲ့သူတွေကခို့ပြီးတော့ကျဲထားတဲ့ပြိုးတောင်သူနွားဆွားလို့ဆိုပြီးတော့အခုတရားဆွဲအဲ့ဒီတရားသူကြီးကိုမေးကျင်လို့လာတာအဲ့ဒီကျူးကျော်တဲ့ကောင်တွေကတရားဆွဲတဲ့တရေလူတွေကအဲ့ဒီစကြက်ထဲကမြေကိုဘလို့ပိုင်တာလဲဘာကြောင့်တရားသူကြီးလက်ခံတာလဲတရားဆွဲတာမှန်သလားမှားရင်တောင်သူကဒပိတ်မောက်တာဦးလေးကအဲ့ဒီတရားသူကြီးကိုဥပဒေအကြံဉာဏ်တောင်းပြီးတော့တရားဆွဲဦးမှာပါလို့တရားဆွဲခံထားရတဲ့ကျွေးနာပိုင်ရှင်တောင်သူကိုရောက်ဟာဇူလိုင်3ရက်နေ့မှာခံဝင်ကတိနဲ့အာမခံယူပြီးလွတ်မြောက်လာပြီမဲ့လာမယ့်ဇူလိုင်16ရက်နေ့မှာရုံးကျိန်းကိုရင်ဆိုင်ရအောင်မှာဖြစ်ပါတယ်။ကျူးကျော်သူတွေခိုးကျဲထားတဲ့ပြိုပင်တွေကိုတောင်သူနွားတွေစားလို့တရားစွဲခံနေရတာဖြစ်ပြီးအမှုမပိတ်ပေးရင်တမရစီစာကျွန်လာပို့မယ်လို့ဥမြင့်သိန်းကပြောပါတယ်။တရားစွဲတဲ့တောင်သူကို6ယောက်ကိုအကြောင်းမျိုးမျိုးကြောင့်မှားယွင်းပြီးလက်ခံပါတယ်လို့တောင်သူကိုအမှုပိတ်ပေးရင်ကျင်နိုင်မယ်။မပိတ်ပေးရင်ဦးလေးတို့ရန်ကုန်တိုင်းလွတ်တော်ကိုလည်းတင်မယ်ပြည်တော်စုလွတ်တော်ကိုလည်းတင်မယ်မရတဲ့အဆုံးနိုင်ငံတော်တမရကိုစာကျွန်းလွှားပို့တဲ့ဒီတိုင်းပဲဆန္ဒပြသူလယ်သမား90ကျော်ဟာတိုက်ကြီးတရားရုံးနဲ့တိုက်ကြီးထွေထွေအုပ်ချုပ်ရေးဦးစီးဌာနရှိမှကျွေးကြော်တန်တွေနဲ့ဆန္ဒပြခဲ့ပါတယ်မြို့နယ်တရားရုံးကဒီလိုတရားဆွဲရာကိုလုံးဝလက်မခံနိုင်ဘူးလို့ဦးမြင့်ကြံထွန်းကပြောပါတယ်တောင်းလို့လယ်သမားတွေပေါ့ဗျာဒီကျက်ထဲကနွားလူကြောင်းတာကြောင်းတာဘူးမြို့နယ်တရားရုံးကကျွန်တော်တရားဆွဲတယ်တရားဆွဲတော့ကျွန်တော်တို့ကမခံနိုင်ဘူးဒီကျက်ထဲကပဲကျွန်တော်ကနွားလူကြောင်းတာဘူး